မကြမီဖွင့်လွှတ်တော့မဲ့ဘိတ်ခိုင်တဲကကျွန်စုမြို့နယ်ဒုံကျုံပေါ်မှာရှိတဲ့ဒုံကျောင်းမင်းကြီးရွာမှာကျွန်းကိုအခြေခံတဲ့ရွရွအခြေပြုခီးသွွားလုပ်ငန်း CBD ကိုဒေတာရင်းအဲ့တဲ့တွေနဲ့စတင်တော့မှာဖြစ်ပါတယ်။အဲ့ဒီရွရွအခြေပြုခီးသွွားလုပ်ငန်းကိုကနဦးမှာဒီဇင်ဘာလတည်းဖွင့်လှစ်ဖို့စီစဉ်ထားခဲ့တော့လဲအကြောင်းမျိုးမျိုးကြောင့်ရရှိဆိုင်ခဲ့ရတယ်လို့ဘိတ်ခိုင်ခီးသွွားလုပ်ငန်းရှင်များအသင်းတာဝန်ရှိသူတွေကပြောဆိုကြပါတယ်။ကျွန်တော်တို့လိုအပ်ချက်တွေကတော့အဓိကလိုအပ်ချက်ကတော့ဟိုဒီမှာအဓိကလည်းလက်ရှိကိုဗစ်ကာလလည်းဖြစ်နေဆိုတော့ဟိုအဲ့တဲ့တွေကတော့ဒီတိုင်းပဲကျွန်တော်တို့ဟိုဒေတာကရှိတဲ့အဲ့တဲ့တွေနဲ့ပဲကျွန်တော်တို့စပြီးတော့ဟိုလောက်ကင်ဖို့ရည်ရွယ်ထားပါတယ် CBD ကိုကျွန်တော်တို့ဟိုဇန်နဝါရီလတည်းဇန်နဝါရီလပထမပတ်ထဲကျွန်တော်တို့ပထမတော့ဒီဇင်ဘာဖွင့်ဖို့လုပ်ထားတာပေါ့နော်ဒီဇင်ဘာလကုန်ဖွင့်ဖို့လုပ်ထားတယ်ဒါပေမဲ့အခုဒီမှာဟိုပြည်စည်းမှုအခက်အခဲနဲ့ရှိကြတော့ကျွန်တော်တို့ဇန်နဝါရီလပထမပတ်လောက်ကျွန်တော်တို့ရထားပါတယ်ဆိုပါကျုံးကိုအခြေခံတဲ့ရွရွအခြေပြုခီးသွွားလုပ်ငန်းကို2022ခုနှစ်ဇန်နဝါရီလအတွင်းမှာဖွင့်လှစ်နိုင်မှုအတွက်ပြီးခဲ့တဲ့ရက်ပိုင်းကတနင်္သာရီတိုင်းဒေသကြီးဟိုတယ်နဲ့ခီးသွွားညွှန်ကြားရေးမှူးဦးစီးဌာနမှတာဝန်ရှိသူတွေကျိုးစုမြို့နယ်ကထွေထွေအုပ်ချုပ်ရေးဦးစီးဌာနနဲ့ဘိတ်ခိုင်ခီးသွွားလုပ်ငန်းရှင်များအသင်းကတာဝန်ရှိသူတွေဟာမြေပြင်ကွင်းဆင်းသွားရောက်စစ်ဆေးခဲ့တာဖြစ်ပြီးအဲ့ဒီဘိတ်ကျုံးစုရဲ့ခီးသွွားလုပ်ငန်းမှာကျုံးကိုအခြေပြုခီးသွွားလုပ်ငန်းဖြစ်တဲ့အတွက်ခီးတဲ့တွေအနေနဲ့သွားတဲ့အခါကျုံးပေါ်မှာပန်းပြေစကန်တွေတရားဝင်ခွင့်ပြုထားတာမရှိလို့ရခိုင်ကညာနားနေလို့မရခဲ့ပေမဲ့အခုနှစ်ကုန်ပိုင်းဇန်နဝါရီလထဲမှာပထမဆုံးဖွင့်လှစ်မဲ့ရွရွအခြေပြုခီးသွွားလုပ်ငန်း CBD ကိုဖွင့်လှစ်လိုက်ပါကပြည်တွင်းပြည်ပခီးသွွားတွေတွားရောက်ပန်းဖြေညာအိတ်နားနေနိုင်တော့မှာဖြစ်တယ်လို့တိုင်းဒေသကြီးဟိုတယ်နဲ့ခီးသွွားညွှန်ကြားရေးမှူးဦးစီးဌာနကတာဝန်ရှိသူကပြောပါတယ်ဟိုလက်ရှိဘိတ်ခိုင်မှာကျွန်တော်တို့ဟိုတယ်တွေကိုခွင့်ပြုထားတာညာအိတ်ခွင့်ပြုထားတဲ့ဟိုတယ်တလုံးမမရှိပါဘူးဒီတဲ့ပို့ပြီးတိတိကျကျပြောလို့ရှိရင်မိတိကျုံမိတိနေရာမှာအကျုံးပေါ်မှာဧည့်တဲ့အိတ်ခွင့်မရှိပါဘူးဒါပေမဲ့ဒီမှာတော့ဧည့်တဲ့စပြီးတော့အိတ်လို့ရတဲ့အခြေအနေဖြစ်သွားတဲ့အတွက်ဥမာဆိုကြတော့ transit သွားမယ်ကျွန်တော်တို့ပင်လယ်တွေကိုအရန်လဲခြင်းနဲ့ research လုပ်ခြင်းနဲ့ corridor တွေကိုတခြားလေ့လာခြင်းနဲ့ဘိတ်ကနေနေစဉ်ကူးတာမျိုးမလုပ်တော့ဘဲနဲ့ဒီကနေအိတ်မယ်ဒီကနေပဲပင်လယ်မျိုးထွက်ပြီးတော့လုပ်တာမျိုးနဲ့ဒါပင်လယ်မျိုးသူ့တည်တနာလုပ်ခြင်းနဲ့ကိစ္စရောပါကိစ္စရောညာကိစ္စရောဒါကို transit တစ်ခုအနေနဲ့လဲတောက်လျှောက်သုံးလို့ရနိုင်ပြီဖြစ်တဲ့အတွက်ဒီအောင်မြင်လာပဲခီးစဉ်တစ်ခုအနေနဲ့ယုံကြည်သလိုဒါဒီအရကိုကျွန်တော်တို့ဟိုလာလဲမယ်ဆိုလို့ရှိရင်လဲဒါဒီ data မှာမတူညီတဲ့လူမျိုးတွေရှိတယ်မတူညီတဲ့လူမျိုးတွေရဲ့ဒါသူတို့ရဲ့တဘာဝတွေဒလီစီအိုက်တွေနဲ့ဒါကြေးရွာရွာလူလူအခြေပြုကနေပေးအပ်မဲ့ဒါဝန်ဆောင်မှုတွေကိုလည်းလာရောက်လေ့လာနိုင်မှုအတွက်ကိုလည်းဒါကျွန်တော်ကဒီနေရာပဲအားလုံးဖိတ်ကြားလိုက်ခြင်းပါတယ်ဒီလိုဒုံးကျုံပေါ်ကဒုံးကျုံပိုင်းခီးစဉ်ဟာကျုံးကိုအခြေခံတဲ့ပထမဆုံးရွရွာခီးသွွားလုပ်ငန်းလေးဖြစ်လာမှာဖြစ်တာကြောင့်အခုလိုဒုံးကျုံပေါ်ကဒုံးကျုံပိုင်းခီးစဉ်ဟာကျုံးကိုအခြေခံတဲ့ပထမဆုံးရွရွာခီးသွွားလုပ်ငန်းလေးဖြစ်လာမှာဖြစ်တာကြောင့်ဒေသခံတွေအနေနဲ့လည်းအလုတ်ကင်ခွင်လန်းတွေရရှိနိုင်အောင်ဖန်တီးပေးနိုင်မှုစီစဉ်နေတယ်လို့ရွရွာခြေပြုခီးသွွားလုပ်ငန်းကော်မတီဝင်တဦးကအခုလိုပြောပါတယ်ကျွန်တော်တို့ company ဝယ်ရမှာဆိုင်ပြင်မဲ့ဘက်ကတော့ခီးသွားတွေလောက်မယ်ဆိုလို့ရှိရတော့ပေါ့နော်အာဒီမှာခုမှာချိတ်ခက်လူတဲ့ဇော်တွေတွေအလုတ်ကက်ခွဲလာပေါ့အဲလင်ငယ်တွေလက်လင်ငယ်တွေလက်မျိုးချိုးချစ်တယ်အဲချိုးပေါ့တော့မဆိုလည်းပဲကျွန်တော်တို့စီစီဆိုင်ပြေပေါ့မယ်အဲပြောဆိုကျွန်တော်တို့မှတွေကြာဆိုတော့ you are chase စီတဲ့တဲ့ကြည့်ရတယ်မှာဆိုတော့ saving ရတော့ကအဲပြင်မဆိုတော့အချောလေလော့ချစ်တယ်ဆိုတာဘက်ကလည်းမျိုးစီမဲ့ဆိုလည်းပဲကျွန်တော်တို့စီစီဆိုင်ပြေမဲ့တော့ကျွန်တော်တို့စီစီဟောက်ခဗျာအခုလိုရရအခြေပြုခီးသွွားလုပ်ငန်းကိုဆောင်ရွက်နေတဲ့ဒုံးချောင်းပိုင်းကြီးရွာမှာခီးတဲ့တွေအနေနဲ့စလုံးလူမျိုး၊ကရင်လူမျိုး၊မြမလူမျိုးတို့ရဲ့ရင်းချင်းမှုဓလေ့ထုံးတမ်းတွေနဲ့လူမှုဘဝနေထိုင်မှုပုံစံတွေကိုလေ့လာနိုင်မှာလည်းဖြစ်ပါတယ်။ဒါအပြင်အဲ့ဒီကျွန်းပေါ်မှာစပိန်စီတာဒေတာ၃လေတွေနဲ့လော့ခတ်ပြီး DA Story ကိုလေ့လာတာ၊ငားမြတာ၊ငားဖက်လေနဲ့လိုက်ပါပြီး၊ငားဖက်လုပ်ငန်းတွေကိုလေ့လာတာစတဲ့အစီအစဉ်တွေလည်းပါဝင်မှာလည်းဖြစ်ပါတယ်ခင်ဗျာ။